ားလုံးမင်္ဂလာပါဒီညကျွန်တော်အရေးကြီးလာနေပတ်သက်လို့ကျွန်တော်နော်ဒီ line တက်လိုက်တာကြောက်တည်တဲ့အတိုင်းပေါ့လေဒီအမေရိကကိုပီတာဂျော်နဲ့ကိုအုတ်ကမင်းထွန်းသူတို့ကနေပြီးတော့ဒီပါဆယ်လိုကိုတိုင်မယ်တရားစွဲမယ်အဲ့ဒီပို့စီတက်လာတယ်အဲ့တော့ကျွန်တော်ကတော့အဲ့ဒီပို့ကိုနှစ်ယောက်စလုံးနဲ့တော့ဓာတ်ရိုက်မသိဘူးသူတို့ကိုကျွန်တော်မက်ဆင်ဂျာကနေပြီးတော့မှနော်ဟိုပို့သိပို့လိုက်တာတွေပို့တယ်ဒါသူတို့ရမရတော့ကျွန်တော်မသိဘူးဘာကြောင့်လဲဆိုတော့ဟိုတယောက်ကတော့ကျွန်တော် friend နှစ်ယောက်လုံးကျွန်တော် friend ခေါ်တာတွေသူတို့လက်မခံသေးဘူးရနော်အဲ့တော့ဟိုဒီ public ပဲကျွန်တော် live တွင်ပြီးတော့ပြောလိုက်မယ်ခင်ဗျားတို့ခုတီးတဲ့လူတွေအမေရိကန်မှာရှိတဲ့လူတွေကသူတို့အရေးကြီးတဲ့နော်အချက်လက်ပို့ပြီးဒီချက်ကလည်းကလည်းပြည်သူများနဲ့ဆိုင်နေဆိုတော့ဒါကနော်ဆို secret လောက်ကြတော့မလို့ public ပဲကျွန်တော်တင်တာအရေးကြီးတာကဘာလို့ခင်ဗျားတို့ကနေပြီးနော်ဟိုဒီဟာမဟုတ်ဒီပါဆယ်လို့တရားစွဲမလို့ပြောလို့ဆိုတယ်သူကလည်း challenge ခေါ်နေတယ်နော်သူလည်း challenge ခေါ်နေတာ challenge ခေါ်နေတာမှ तू ကငါ့ကိုအရင်ကတော့မှကလည်းဘလို့လူတော်မှ तू က view website တော့မဟုတ်ဘူးပေါ့ FBI နဲ့တော့ तू စကားပြောတာ challenge ခေါ်တယ်ဒါသူ့အပိုင်းလေဟုတ်လား तू challenge ခေါ်တာကသူ့အပိုင်းကျွန်တော်ဘက်ကလည်းလုံတင်လုံထားတာလုပ်ပါမယ်။ဒါပေမဲ့ခင်ဗျားတို့တီးတာပေါ့ပါလဲဆိုတော့ဒီနိုင်ငံကြားမှာတော့ဒီကိစ္စတင်နေဆိုရင်အထောက်အထားပြရမယ်။ Facebook မှာခင်ဗျားတို့ပြောနေရေးနေတာတွေဒါရင်းနဲ့မလုံတော့ဘူး။ကျွန်တော် live တွေမှာတော့အထောက်အထားတွေကျွန်တော်ပြခဲ့တယ်။ဘာလဲဆိုတော့เนาะဒီ GZ hacker အဖွဲ့ရနေပြီးတော့မှဒီဟာမတွေမဟုတ်တာလုပ်တဲ့အကြောင်းတွေသူတို့ဖော်ထုတ်ခဲ့တယ်။အဲ့ဒီဖော်ထုတ်တဲ့အကြောင်းတွေကိုကျွန်တော် live တွေမှာပြောခဲ့တယ်။ကျွန်တော် live နဲ့ပတ်သက်တဲ့ website address မှာအဲ့ဒီဗီဒီယိုတွေတင်တာလေဒါပေမဲ့အဲ့လာရောက်ဘာလို့တင်တာဘာလို့တင်လဲပြီထိုးထောက်ထားတွေကြတော့ကျွန်တော်ကဒီတော့ဒီလိုဗီဒီယိုပဲပြသွားတာအထောက်ထားကို document မတင်ဘူးဒါပေမဲ့အခုဒီကိစ္စတွေမှာလိုအပ်လို့သုံးလို့ရအောင်ကျွန်တော် document တင်တယ်အဲ့တော့ကျွန်တော် website ကိုဝင်ကြည့်လိုက်နော် website မှာ download link ကလွယ်လွယ်ရအောင်ပေးထားတယ်ကျွန်တော် website ကနော်ဒါကျွန်တော် website အဓိက main website ပေါ့လေ highlightcomputer.com/drjohnnine.hdl highlightcomputer.com/drjohnnine.hdl အဲ့ဒီမှာအောက်ကိုဆက်ဆင်းသွားတယ်ဆိုရင် yes way နဲ့တွေးလိုက်မယ်ဆက်ဆက်ရင် first page မှာပဲเนาะ highlightcomputer.com/drjohnnine.hdl first page မှာပဲเนาะ yes way တွေးလိုက်မယ် yes way ကဒီနေ့ yes way ဖြစ်တဲ့29 January 2024ဒါ Australia မှာတော့29 January ပေါ့လေ America မှာတော့28ပဲရှိဦးမှာပဲအဲ့ဒီမှာကျွန်တော်ဗာတင်ထားလို့ ID criminal pencil လို့ document လို့တင်ထားတယ်ID criminal pencil လို့ document အဲ့မှာရှိတဲ့ page ကို click လုပ်လိုက်လင်းလုပ်လိုက်ဒီဟာမှာဘာလုပ်တယ်ဆိုတာရဲလိုက်เนาะကျွန်တော်တင်ထားတယ်တပ် no မှာ2023အဲ့ဒီတင်ထားတဲ့ဟာတွေကတော့ကျွန်တော်เนาะ YouTube အဲ့တော့ပြောခဲ့တဲ့ဒီเนาะဟို YouTube နဲ့ Facebook video တွေဒါတင်ထားတယ်เนาะဒါပေမဲ့အောက်မှာရှိတဲ့ဒီ document ကြတော့ file factory site မှာတင်ထားတာအဲ့ဒီ document ကိုခင်ဗျားတို့ကတိုင်ရင်တဲ့လူတွေအနေနဲ့ဒါတွေ document download ဆွဲပြီးတိုင်ဖို့လိုတယ်။ထို့အတူပဲ phone number 2023ကျွန်တော် YouTube နဲ့ Facebook video တင်ထားတယ်။အဲ့ဒါနဲ့ပတ်သက်တဲ့ document အောက်မှာယူဖို့လိုတယ်။နောက်တကားနော် 14 October 2023လက်ထို့အတူပဲအောက်မှာ document ရှိတယ်။နော်အဲ့ဒီ document zip file ပေါ့လေ zip download လုပ်ပြီး unzip လုပ်ရမယ်နော်။နောက်ထပ်လည်းအဲ့ဒီ document ပဲ unzip လုပ်ရမယ်။နောက်လည်းထို့အတူပဲဒီ document တွေ unzip လုပ်ရမယ်။နော်နောက် document တွေ unzip လုပ်ရမယ်ဒါတွေကဒီဟာမားနဲ့ပတ်သက်တဲ့ ID နဲ့ပတ်သက်လို့သူမဟုတ်ကဟုတ်ကလုံးသမျှဟာတွေအကုန်လုံးကိုကျွန်တော် live video တွေမှာပြောခဲ့တယ်ပြောတဲ့ video YouTube video တွေရှိတယ်ဒါတွေခင်ဗျားပြန်ကြည့်လို့ရတယ်ပြီးတော့မှအထောက်ထားလို့ရေးအဲ့ဒီအထောက်ထားနဲ့ပတ်သက်တဲ့ document တွေကျွန်တော်ပြန်ထည့်ထားတယ်နော်အဲ့တော့တခုချင်းစီပြန်ပြောပြမယ် That November 2023မှာကျွန်တော်ဘာရေးခဲ့လဲဆိုရင် The following video in Myanmar version and the document in file factory size are there.Evidence of the how Pencil transfer the money, which are collected through the charity process, then into the account of the person who is a representative of the company who is selling the AMA vehicle to SAC, and the evidence of ID fraud in Myanmar election 2021 involved by the Pencil Group. အဲ့ဒီမှာပါဆိုမအားလောက်တန်ကြကားရောင်းတဲ့ကုမ္ပဏီရဲ့အဓိကပုံဝင်အကောင့်တွေကို Pencil ကအလှူငွေတွေပို့နေကြောင်းမမော်ရင်းနဲ့ပေါင်းပြီးမဲသမီးခိုးကြောင်းအထောက်ထားတဲ့နော်အဲ့ဒါနဲ့ပတ်သက်တဲ့ဗီဒီယိုအဲ့ဒီဗီဒီယိုဒီမှာပြောတာလေအဲ့ဒါနဲ့ပတ်သက်တဲ့သူ့အထောက်အထားတွေဒီမှာကျွန်တော်တင်ထားတယ်နော်အဲ့ဒီဗီဒီယိုမှာပြခဲ့တဲ့အထောက်အထားတွေကိုကျွန်တော်ဒီမှာ document နဲ့တင်ထားတယ်နော် 4 November 2023
The following volume in the following video in Myanmar version and the documents in the five primary sites are the evidence of the how Bansalu transferred the money, which are the collected through the charity process, and then into the account of the person who is a representative of the company who is selling the armor packages to the SAC. Now, look at all, my allow, Tanjaka, Yamne, Gombri, a diga boy, account of Bansalu, and who will be the young, and I have a tall daddy. For then, out of 2023, how Bansalu control the domain of Ministry of Education of the NUG. Now, and Bansalu wanted to me, oh, guy, you and you will, then I will get down, now, but you sat domain, chin, yaw. Now, and I never better day, the video, they see there. Now, we are, and I never better at how hard they see there. Now, God, for then now, knowing Bansa, for then, out of 2023, how website, welcome dog, operated by the Bansalu is in criminal IP list. They be out of Bansalu, Bansalu, website, welcome dog, on to the side of guy, need it. ไอ้ที่ใส่มาต้องมีตัวนี้พี่น้องเนาะที่สะดวยลาดิบาดิอายลงนี่แหละที่ประสานทรานสฟาร์ที่ควักเข้าได้ก็ลงนี่แหละไอ้ที่ลงนี่แหละที่คริมไซต์ดิบลูคริมินัลไอพีลิสต์เนี่ยมายောက်ชื่อนี่จองกูไอ้ตรงอ่ะจนเราวิดีโอเปล่าแท้เนาะดาเฟซบุ๊กเนี่ยยูทูบวิดีโอนี่ดาจิโลยาเลยพี่น้องมาไอ้อันเนี่ยประเดี๋ยวเอาถ่ายดิบาเตนท่าเลยเนาะแล้ว 20 October 2023 How Bansalu commits the ID crime for stealing the Myanmar national document by Myanmar Dogon site and did the election fraud. Bansalu one is from Myanmar Dogon site, you blow, call you up, election my level, but who got loaded so they don't. May who that you mail in, I blow it so, and I never did at all right. They nodded. Now, 23 October 2023. How was it operated by the Bansalu is in criminal IP list and international money laundering. The project is, no, the Bansalu one is website is through the way, don't know website is below Nina criminal IP list my young is below my Nanga, the gang, we see how I try to go below, but then it is already a young you, and I never did that document how I did my dinari. No, and I was so proud of our project is a thing she did to we got the game, Yakela, we see how I try to look like a Piao, a Levi, look at a la. ดอลลาร์ไอ้อลุงเมโปรเจกต์ก็อย่างเปียพี่น้องงานตะกางงวยจิขวาชะลงงานลงนี่ล่ะเนี่ยปัดตะดาโหไอ้ดอลลาร์นี้โหนักงานตะกายเตรียมมวยลงงานที่ปုံเพ็ดขาแม้อันนี้สิเนี่ยเจ้านี่บาร์เซโลน่ามาจอกโปรเจกต์มาดอลลาร์ 300,000 ยาโหลเอาเมเนี่ยเปียวโซญาเนี่ยคริมินัลไอพีมัดตะมาไอ้โปรเจกต์มาซื้อมวยนี่ได้ด้วยตะชางวยเตรียมมวยงวยจิขวาชะล่ะนี่มันนี่ลองนี่เนี่ยสัสๆนี่จอกเอาถอดอ่ะไอ้ล่ะเนี่ยปัดตะได้หานี่นอกตะกา เอ็นยูจีโปรเจกต์นี่ด้วยโดเมนจีเนอเรชั่นแอลกอริทึมโดยทุเรดาโดเมนเนมอาร์โลฮาไซต์ดับบลิวเดชั่นโนเรซิโลวามาชื่อเดตัวแฮกกิ้งสแปมเมกกิ้งซาเดออนไลน์ยาสมุสีนี่มาปาเนี่ยทาวดาดิโอคริมินัลไอพีลิสต์มามาท้าจองไอ้มาท้าเดทาวดาดิมาเตนท่าเดตัวนี้ฟิตเอาตัวมาตู้ลาเนี่ยตัวนี้มาบายิดาจอดอกิเมนต์สโตเลนฟอร์มเนี่ยมาดอกอนไซต์บายปันเซโลไอ้มามาดอกอนไซต์นี่บลูเอาถอดอะไรโคว่าเลยสุดเลยจองนี่ไอ้อันนี้
ဒီကောင်မနေပြီးတော့မှသူစီပေးတဲ့ပေးပဲအကောင့်ကိုဓာတိလုပ်တယ်ပြုတယ်အဲ့ဒါရင်းနဲ့ပတ်သက်တဲ့အထောက်အထားတွေဒီမှာတင်ပြထားတယ်နောက်တစ်ခုကတော့တက်သီးအော်တိုဘတ်2000ရဲ့တက်သီးမှာ Sprint Development Bank and the Telecom Company Chair by the David Aver Connection ဒီ Sprint Development Bank နဲ့အရင်တော့နဝကစီဝါရေးဝန်ကြီး David Aver နော်သူဟိုဦးစီးခဲ့တဲ့ company ဘလို့ဆက်ဆက်ကြောင်းနဝတာဝန်ကြီးဒေးဗစ်အေဘယ်လူပြေမှာနေခဲ့နေတာပါဝင်ခဲ့တဲ့ကုမ္ပဏီနဲ့နှွေးဦးဖွံ့ဖြိုးရေးပါမလို့ဆက်ဆက်ကြောင်းအထောက်ထားအဲ့ဒါနဲ့ပတ်သက်တဲ့ဗီဒီယိုပြောတာလည်းအထောက်ထားတွေတင်ထားတယ်အဲ့တော့ခင်ဗျားတို့အနေနဲ့တိုင်မယ်ဆိုတဲ့ကဒီ online မှာပဲကိုကတိုင်မယ်ဆိုပြီးပြလိုက်ဟိုဟာမနေဆွဲလိုက်ဒါနဲ့တွေမပြီးဘူးလေခင်ဗျားတို့တကယ်တိုင်မယ်ဆိုတော့တော့အထောက်ထားလို့လေအဲ့ကျွန်တော်တော့အထောက်ထားပို့တာပဲနော်အဲ့ပို့တဲ့နှစ်ယောက်စလုံးကတော့ကျွန်တော်ဆက်သွယ်တယ်ဆက်သွယ်တော့ဟို friend ခေါ်တာသူတို့မဝင်သေးဘူးနော်လက်မခံသေးဘူးသူတို့ကတော့အိတ်ရှင်အိတ်မယ်မသိဘူးပေါ့လေဟာလားအဲဘာလဲဖြစ်ကျွန်တော်ကလည်းအရေးကြီးတဲ့အချိန်မှာကျွန်တော်လိုရတာန
เนาะไอ้ละเปอะอคูติมาต้วยละหลูดิเนเนบาเลยสวยไอ้ขะปยาโดอเมริกามาชีละหลูดิอ่ะไอ้หลูเนี่ยโอเลยเสร็จพี่แล้วอาจารย์จาไปเนาะดิอุกกาเมทวนเนี่ยโกอุบาเมคนเนี่ยโกปีดาจอเนี่ยโอเคครับอาจารย์จาไปโหจนอคูดิญาပြောให้เลยเว็บไซต์โกแชร์ลงไปเนาะจนเว็บไซต์ก็บาไปท่าได้สวยไฮไลท์คอมพิวเตอร์ .com สละดาวดาจอไดท์ .hdm เนาะบาเราจนเราสิมา12นาทีฉี่นี่พี่เนาะญาเป้เออจนเราไอ้เฉิงดุพี่ลงมาดา highlight computer .com สละดาวดาจอไดท์ .hdm ไอ้ดิเว็บไซต์ฉี่ดิไอ้ดิเว็บไซต์มาเอาโซซิงค์ชะไล่ได้สวยบาตุ่ยมั้ยสวยจนตินเนี่ยวิดีโอดิสาดิบาเลยดินี่ก็29 January 2024ไอ้นี่มา ID criminal parcel document สว่าฉี่ดิไอ้ดิ ID criminal parcel document สละไซต์โกคลิกลงไล่ได้สวยกูล่ะจนเราပြောได้อาจารย์อ่ะดิปาล่ะมั้ยเนาะကျွန်တော်တို့ ID နဲ့ online နဲ့ရှာဖွေထားတဲ့ဒီဟာမှမဟုတ်ကဟုတ်ကလုတ်တည်းမြ site ဒီမှာဘယ်လိုအထောက်အထားတွေရှိတယ်ဆိုတာအဲ့အထောက်အထားတွေကလည်းရှင်းပြတော့သူဖျက်လို့လည်းမရဘူးเนาะအဲ့ဒါအကုန်လုံးကအမေရိကန်မှာရှိပြီးသားဒါတွေဖျက်လို့မရဘူးကျွန်တော်တို့အနေနဲ့ကဘာလဲတော့ data ရှိတယ်ဆိုတာကိုတက်ဆိုင်ရအစိုးရအဖွဲ့အစည်းတွေကိုဒါကိုပေးလိုက်ရုံပဲဒါပေးဖို့အတွက်ကျွန်တော်ဒီမှာ online ဈေးနဲ့တော့လုတ်ထားတယ်ဒီ fivefairy.com spy ကို download လုပ်လိုက်ကွန်ပျူတာဆိုပြီး download လုပ်လုပ်ပြီး unzip လုပ်လိုက် unzip လုပ်ရင်အဲ့တော့မှရှိတဲ့ document တွေတွေ့ရမယ်အဲ့အဲ့ဒါနဲ့ပတ်သက်ရှင်းချက်ကတော့ကျွန်တော်အဲ့တော့ဗီဒီယိုတွေပြောခဲ့တယ်။ဒါဒီဗီဒီယိုကအွန်လိုင်းမှာပဲပျော်ပြီးပျောက်သွားပြီးတော့ကလည်းဟိုဒီနေ့ပြောင်းလက်ပြန်ပျောက်သူ့ကိုပြန်ဆက်ကိုဆက်ဒူဆက်တော့မဟုတ်ဘူးလေကျွန်တော်ကအထောက်အထားနဲ့တော့ကလောက်တာပဲအဲ့တော့ဒီပြောတဲ့ဗီဒီယိုနဲ့ပတ်သက်တဲ့အဲ့တော့ဗီဒီယိုမှာတော့ကျွန်တော်ကစကင်ရှော့တွေနဲ့ပြလိုက်တယ်ဒါနဲ့ပတ်သက်တဲ့အထောက်အထားအကြီးကြီးတွေကိုတော့ဒီကဒေါင်းလုဒ်လုပ်ယူပါဒါကတော့ဘာလဲဒီကောင်မကနေပြီးတော့မှဘလို့နီးနဲ့เนาะဒီပတ်စံတွေเนาะဟို charity ပြပြီးတော့မှမအလာကိုကလည်းတက်ငါရောက်နေတဲ့ community ကိုပဲပတ်စံဘူပို့တယ်ဆိုတဲ့အကြောင်းနေเนาะအဲ့ဒါကြီးနဲ့ပတ်သက်တဲ့ဟာတွေเนาะနောက်တစ်ခုကလည်းဘလုံနီးနဲ့ကလည်းပညာရေးဝန်ကြီးဌာနနဲ့ကြီး website တို့သူကင်ထားတယ်ဆိုတဲ့အကြောင်းနေနောက်ပြီးတော့တိုင်းပြည်နဲ့ပတ်သက်တဲ့เนาะဒီ website welcome.com ဆိုသုံးပြီးခွဲခေါက်တာတွေကဘလုံနီးနဲ့ criminal IP list မှာရောက်နေတယ်ဆိုတဲ့အကြောင်းနေเนาะနောက်တစ်ခုကလည်းပဲဗမာမှာရှိတဲ့အများကျွန်တော်တို့မြန်မာ .com ဒီကောင်မတွေအုပ်စုကဘလုံခိုးထားပြီးတော့မှလက်ရှိအထောက်အထားတွေအကုန်လုံးတိုင်းပြည်နဲ့ပတ်သက်အရေးကြီးတာတွေဘလို့ခိုးထားတယ်ဆိုတဲ့အကြောင်းတွေနော်အဲ့ဒီအကြောင်းတွေအကုန်လုံးကြော်ပြောကြတယ်နောက်တစ်ခါ project တွေကနော်အရာကိုပြပြီးငွေကြေးခွာချလုပ်ငန်းနဲ့ပတ်သက်တဲ့လုပ်ငန်းလုပ်တဲ့ပတ်သက်တဲ့ dealer IP blacklist မှာဘလို့ပါတယ်ဆိုတဲ့အကြောင်းတွေနော်အဲနောက်တစ်ခုကဘာပြောလဲဆိုရင်ဒီလိုဒီဟာမကနေသူ့ပေးတဲ့ပေးပေးအကောင့်တွေကိုဘလို့ delete လုပ်တယ်ဒါပေမဲ့ delete လုပ်တော့ညာလဲပဲနော်ဟိုဖျက်မရတဲ့ဟာတွေဘလို့ရှိတယ်ဆိုတဲ့အကြောင်းတွေအော်ဒီကောင်မကຫນွေဥဖုံပြွေးဘကဘန်းဆိုပြီးသူလှုပ်လိုက်တယ်အဲ့ဒါကဘလို့စကားစားနဲ့ဆက်ဆက်ဆိုကြောင်းနေဒီအကြောင်းအရာတွေမှာရှိတဲ့ဒီ document တွေဒီခင်ဗျားတို့ download လုပ်ယူလို့ရတယ်ခင်ဗျားတို့ဖြန့်လို့ရတယ်ပေးလို့ရတယ်အရေးကြီးတယ်ဒီเนาะတရားရေးဆိုင်ရာအဖွဲ့အစည်းတွေပေးလို့ရတယ်ဒါကကျွန်တော်เนาะအထောက်ထားတဲ့တော့ကျွန်တော်တင်ပြတာရောက်လို့ဒီ site ကမှာလဲဆိုတော့ပြန်ပြောပြမယ်ဆိုရင်ဘလို့ဝင်ရမလဲဆိုရင် highlightcomputer.com ဆိုလဲ drjordan.hdm ဆိုတာဝင်လိုက်ပြီးတော့မှအဲ့ဒီမှာ ID criminal parcel document ဆိုတာကိုကလစ်လုပ်လိုက်เนาะဒါ Facebook မတင်ဘူးဒါတို့တော့ report ထုတ်လို့လည်းမရဘူးအဲ့ဒီ ID criminal parcel document မှာကျွန်တော်ပြောခဲ့တဲ့အထောက်အထားတကွာတင်ပြတာတွေအကုန်လုံးရှိတယ်ဒါတွေအကုန်လုံးကိုခင်ဗျားတို့ဆက်ပြီးပေးဖို့လိုတယ်အဲ့တော့ဒါတို့တော့အပိုင်းမနေခလားဒီကိစ္စကတော့ရှင်းရှင်းပြောရရင်တော့အမေရိကန်ကเนาะသူ့နိုင်ငံသားတွေကိုသူကာကွယ်ပေးမလားသူ့ဥပဒေကဒါမှမဟုတ်လေနိုင်ငံကြားနေနိုင်ငံလားမဖြစ်သေးတဲ့လူတယောက်ကနေပြီးတော့လူတွေရနေပြီးသူ့နိုင်ငံမြေပေါ်မှာမဟုတ်ကဟုတ်ကနော်ခိုင်းနေကျူးလွန်တာ ID ခိုင်းနေကျူးလွန်တာဒါမျိုးတွေလုတ်တူကာဝယ်ပြီးမှဒါကိုကျွန်တော်ဆန်းသတ်မယ်နော်အဲ့တော့ဒီကိစ္စမှာပန်ဆယ်လူကနိုင်တယ်ခုနပြောတဲ့နော်ကိုဥက္ကာမင်းခွန်းတို့ကိုပီတာကျော်တို့နိုင်တယ်ဒါတွေကျွန်တော်မကြည့်ဘူးကျွန်တော်ကြည့်မှာပါလဲဆိုရင်အမေရိကန်ရဲ့တရားရေးစနစ်အမေရိကန်ရဲ့နည်းပညာရှင်ဘလောက်ကောင်းတယ်လဲဆိုတာကျွန်တော်ကြည့်မယ်နော်ဘာကြောင့်လဲဒီကောင်မကနေပြီးတော့ citizen မဟုတ်သေးဘူးလေအမေရိကန်နိုင်ငံမြေပေါ်မှာနေနေတာနေနေအပြစ်ကောင်းကောင်းမနေပဲနဲ့အမေရိကန်နိုင်ငံသားတွေနဲ့ပတ်သက်တဲ့အကြောင်းအရာလို့သူကနော်လိမ့်နေဗမာဟိုလည်းလိမ့်အမေရိကန်လည်းလိမ့်နေနော်နောက်ကဂီနိုဆိုက်ကိစ္စကိုအားပေးတယ်အမေရိကန်နိုင်ငံလူမျိုးဘာသာပေါင်းစုံဒါကိုသူကဂီနိုဆိုက်အားပေးတယ်နောက်ပြီး money laundry ကိစ္စတွေ criminal ကိစ္စတွေလုပ်တယ်ဒီလိုလုပ်ရမယ့်ဟာတွေအကုန်လုံးဒီအမေရိကန်တရားဥပဒေကဘလောက်နော်အမှန်တရားကိုသူတို့ဖော်ထုတ်ပြလိုက်မှာလေဒါကိုကျွန်တော်ကြည့်ပါပဲဒီကောင်မတိုင်းနိုင်မယ်ဘယ်သူနိုင်မယ်ဒါကမပြောဘူးနိုင်ကျင်တဲ့လူနိုင်မယ်သို့တော့အမေရိကန်ရဲ့တရားဥပဒေဘလို့ရှိတယ်လေကိုယ်နိုင်ငံသားကိုကာကွယ်မလားကိုယ်နိုင်ငံမဟုတ်ပဲနဲ့ကိုယ်နိုင်ငံတိုင်းပြည်မှာလာပြီးတော့ဟိုမဟုတ်ကောက်ကလုတ်တဲ့လူကိုကာကွယ်မလားဒါကိုကျွန်တော်ကြည့်မယ်အဲ့တော့အဲ့ကောင်မတော့ဒီပါဆယ်လိုတို့ဖိန်းစော်ညိုတို့ကတော့ဟိုဆဲဒီဆဲဆဲရပါလေကျွန်တော်ဆဲတာတော့မလုပ်တော့ဘူးเนาะဆဲတဲ့လူကပြီးသွားပြီ
ရမလို့ကျွန်တော်အခုအမေရိကန်မှာရှိတဲ့ကျွန်တော်ရဲဘော်တွေကိုပြောလိုက်မယ်ဆိုရင်ကျွန်တော်အနေနဲ့ကတော့တတ်နိုင်တဲ့ဘက်ကဒီအထောက်အထားအချက်လက်တွေရှာပြီးလိုက်တယ်။ဒါတွေကိုခပြားကိုရအောင်ယူတွေ့ပြီးတော့အဲလက်ရှိနော်ဟိုရှေ့နေလို့တရားရေးဆိုင်ရာပုံကိုတွေစက်တင်ပြဖို့ကဒါခပြားတို့ဘိုင်းနော်အဲ့တော့အခုကျွန်တော်ဘာလို့ public ပြောရလဲဆိုတော့ဒီမှာပါတဲ့လူတွေကျွန်တော်ကတော့ဆက်သွယ်လဲဆက်သွယ်လို့မရသေးဘူးသူတို့ရရှိကြောင်းလည်းမသိသေးဘူး။ရောင်းလို့အခု live ကိုကြည့်ရတဲ့ဒီအမေရိကန်မှာပါရှိတဲ့လူလည်းပါပါဘောလေဟုတ်လားဒီပြည်သူတွေအနေနဲ့အခုကျွန်တော်တင်ပြလိုက်တဲ့အထောက်အထားတွေကိုခင်ဗျားတို့ဒေါင်းလို့ဆွဲလို့လည်းရတယ်ယူလို့လည်းရတယ်ခင်ဗျားတို့အဲ့ဒီလူတွေဆက်ဆက်မှုလည်းဆက်ပို့ပေးဖို့လို့တယ်အဲကျွန်တော်တို့ကအဲ့လိုထိထိရောက်ရောက်နဲ့ဒီဗမာပြည်ရောအမေရိကန်တွေရောအကုန်လုံးကိုလိုက်ပြီးနေရစွေးဆွနေတဲ့ဟာတကယ်တကယ်ဒီဟာမကဘာလုပ်တယ်လဲဆိုတော့ရှင်းရှင်းပြောရင်သူရဲ့အကြံကနော်တော်လာရေးကိုအယောင်ဆောင်ဝင်လာတာတကယ်သူလုပ်ချင်တာကတော့ဒီနေဝင်ရဲ့မြည်တွေဖြစ်တဲ့အင်းနေဝင်ကိုအာနာရောက်လို့လုပ်နေတာအင်းနေဝင်ကိုအာနာရောက်လို့လုပ်မယ်ပြီးတော့သူကဒေါ်အောင်ဆန်းစုကြီးရဲ့ state councilor နေရာသူဝင်ထိုင်မယ်ဒါပဲဒီလိုအကြံလုပ်နေတာဒီလိုအကြံလုပ်နေတဲ့ဟာတွေကရှင်းရှင်းပြောရတော့ခပြားကဒီလိုအကြံမှာအင်းနေဝင်ထောက်ပါနေတော့လုပ်လို့မရဘူးလေဒါပေမဲ့နွေဦးဒေါ်လာကြီးပါဝင်ပါတယ်သူကနေပြီးတော့ကလည်းအယူကြီးတစ်ပွဲလုံးခေါင်းကင်ပြီးတော့လုပ်မှလည်းဒါလုပ်လို့ရမှာအဲ့လိုလုပ်ဖို့အကြံစီလုပ်များဘာကြောင့်လဲဆိုတော့အဲ့ဒီ website တွေမှာအကုန်လုံးကြည့်လိုက်တယ်ဆိုရင်ဒီအင်းနေဝင်အုပ်စုကနေသူ့ယောက်ျားဘိုးဘိုးတွေပေါင်းပြီးမြန်မာ .com ဆိုတဲ့ site ကိုသူတို့အကုန်လုံးအပိုင်ယူလိုက်ပြီးတိုက်ပြည်နဲ့ပတ်သက်တဲ့နိုင်ငံကြီးဆက်ဆွဲမှုနဲ့ပတ်သက်တဲ့အကုန်လုံးအချက်လက်တွေအကုန်ယူပြီးပြီ။ရောက်လို့ဒီကောင်မဟိုတကစကားထွက်လာတာကသူကဒေါ်အောင်စားသူကြီးနေရတော့သူဝင်လို့ရတယ်လို့ပြောတယ်။ဒါကြောင့်မို့သူကအလကားပြောတာမဟုတ်ဘူး။အဲ့ဒါလို့ရ။နောက်မှရုပ်မှပက်ဆက်ကောက်ကြည့်ပြီးတော့မှဒီလိုလှုပ်ပြီးတိုက်ပြည်ဖြတ်တဲ့ဟာမှဒီလိုဟာတွေကိုကျွန်တော်တို့အနေနဲ့ကနော်ဟိုအမေရိကန်မှာရှိတဲ့ပုံကိုဒီအနေနဲ့ရဲဘော်တွေအနေနဲ့ကခင်ဗျားတို့ကဒီတာဝန်ယူပြီးလုပ်ပေးမယ်ဆိုရင်ကျွန်တော်တို့အများကြီးကျေးဇူးတင်တယ်ပြည်သူတွေကလည်းခင်ဗျားတို့ကိုအားကိုးတယ်ကျွန်တော်အနေနဲ့ကတော့ကျွန်တော်တတ်နိုင်တဲ့ဘက်ကခင်ဗျားတို့ကိုပို့ပေးတယ်အဲဒါကြောင့်မလို့ကျွန်တော်တို့အနေနဲ့ရဆိုရင်เนาะဒီကိစ္စမှာအမေရိကန်နိုင်ငံရဲ့တရားဥပဒေဘလောက်เนาะဟိုအရေးတကယ်ရှိလားမရှိလားဒါကျွန်တော်တို့ကြည့်မယ်ဗျာဟုတ်လားเนาะအဲ့တော့ဒီကိစ္စမှာတော့ဒီဟာမတွေကသူတို့နိုင်အောင်လုပ်မှာပဲလေဘာကြောင့်လဲနိုင်အောင်သူကတော့ဒေါ်လာတန်းကြီးလဲလုပ်ရင်လုပ်မှာပေါ့ဒီကတနွေဝင်းတစင်ပါအများကြီးပါမှာဟိုဒါသူတို့ကတော့အပြတ်ကားွယ်ပါပဲအဲကျွန်တော်တို့ဘက်ကလည်းပဲเนาะဒီຫນွေဥဒေါ်လာအေးမှာပါဝင်နေတဲ့ဟာရဲဘော်တွေအကုန်လုံးတိုက်ပြည်တဲ့အကုန်လုံးလည်းကျွန်တော်တို့ကတတ်နိုင်တယ်ပဲကျွန်တော်လုပ်မယ်အဲ့တော့အမေရိကရဲ့ဥပဒေကဘလောက်เนาะညှတာမှုရှိတယ်လဲဆိုတာကိုဒါကိုကျွန်တော်တို့ဒီဖြစ်ရမှာကျွန်တော်တို့ကဟိုသာသကားအနေနဲ့ကျွန်တော်ရယူမယ်မှတ်ကြောက်နေတယ်ရယူမယ်ဆိုတဲ့အကြောင်းကိုပြည်သူတွေသိအောင်ကျွန်တော်ပြောတယ်ဒါကြောင့်မို့နောက်ဆုံးเนาะမပိတ်ခင်ပြန်ပြောကြမယ်ကျွန်တော် website ဖြစ်တယ် highlightcomputer.com ဆိုတဲ့ drjordan.hcs ဆိုတဲ့ website ဝင်လိုက်အဲ့ဒီ website မှာ29 January 2024မှာ ID criminal pencil လို့ document ဆိုတာကို click လုပ်လိုက်အဲ့ဒီ page ကိုတွေ့မယ်အဲ့ဒီမှာပါဝင်တဲ့ document တွေ download ဆွဲလို့ရတယ်အဲ့ဒါတွေရှင်းထားတဲ့ video တွေတင်ပြထားတယ်ဒါကြောင့်ပတ်သက်အင်္ဂလိပ်လိုလည်းရေးထားတယ်เนาะအဲဒီခေါင်းစဉ်ကဘာရှိတာအင်္ဂလိပ်လိုရဒါကိုကျားတို့အနေနဲ့เนาะတကယ်ထီရောက်လို့မယ်ဆိုတဲ့လူတွေရယူဖို့အတွက်ကျွန်တော်ကเนาะဟိုပန်ကြားရေးနဲ့ဒီကုန်းချုပ်ပါတယ်ကျေးဇူးတင်ပါတယ်